အားလုံးပဲမင်္ဂလာပါရှင်ချိုကိုကင်း channel မှာပြန်လည်ကြိုဆိုပါရရှင်ကျမဒီနေ့ချက်စားမယ့်ဟင်းလေးကတော့ကြက်သားရွှေဖျုံသီးဟင်းလေးပဲဖြစ်ပါတယ်ရှင်အားလုံးပဲလိုက်ပါကြည့်ရှုအားပေးကြပါအောင်နော်ဟုတ်ကဲ့အရင်ဦးဆုံးအိုးပူလာပြီဆိုတော့စီထည့်ပါမယ်ရှင်စီပူလာပြီဆိုရင်တော့ကျွန်မကြိတ်ထားတဲ့ကြက်သွန်ဖြူကြက်သွန်လေးထည့်ပါရရှင်ပြီးတော့ရင်တော့စနွင်းထည့်ပါမယ်ရှင်ဒီဟင်းလေးကိုလည်းတငယ်ချင်းတို့ချက်စားကြည့်ပါနော်ကျက်တော့အဖြူအနီလေးတွေကိုနည်းနည်းလေးရဲပြီးတော့မှုေးတဲ့အထိနည်းနည်းမှုေးပေးရပါမယ်ရှင်ပြီးသွားရင်တော့ကျွန်မငရုတ်သီးအစိမ်းမှုတ်ထည့်ပါမယ်ရှင်ပြီးရင်တော့ပေါ့နော်ထုံးစံအတိုင်းပဲစီကိုကြက်နေအောင်တတ်ပေးရပါမယ်ရှင်စီတက်နေတော့မှာပဲကျွန်မအရသာအတွက်ငပြားကြီးထည့်ပါမယ်ရှင်စီတက်တဲ့အနံ့လေးမှုေးနေအောင်ပေါ့နော်အရသာတစ်ခါလေးထည့်ပါရှင်ပြီးရင်အချိုမှုတ်ထည့်ပါမယ်ရှင်ပြီးရင်မှုေးပြီးတော့နည်းနည်းလေးကြာလေးပေါ့နော်စီတက်ပေးရပါမယ်ရှင်ပြီးသွားရင်တော့ကျွန်မစားအချိုမှုတ်စနွင်းနေထားတဲ့ကြက်သားတွေထည့်ပါရှင်ကြက်သားကိုအရင်ဦးဆုံးပေါ့နော်ကြာလေးလုံးပေးရပါမယ်ရှင်ညာတော့အဖြစ်ရွှေဖျုံသီးနဲ့ကိုပဇွန်သို့မဟုတ်ပဇွန်ကြောင်းမှုန့်နဲ့ချက်ကြတာများပါတယ်ရှင်ဒီလိုကြက်သားနဲ့ချက်တာရှားပါတယ်နော်ဟိုတငယ်ချင်းတို့ကြက်သားနဲ့ချက်စားကြည့်ပါရှင်ကျွန်မစားတာအရန်စားကောင်းပါတယ်ရွှေဖျုံသီးရစီစီလေးရဲ့ကြက်သားရဲ့အချိုတက်ကလေးရဲ့ရွှေဖျုံသီးရလည်းချိုတဲ့အတွက်ပေါ့နော်ဟင်းကအရန်စားကောင်းပါတယ်နေပြီးတော့စားတာတော်တော်စားကောင်းပါတယ်ရှင်ကျတော့ကြာလေးကြက်သားတွေလုံးပြီးသွားပြီဆိုတော့ကျွန်မရွှေဖျုံသီးတွေထည့်ပါရှင်ပြီးတော့ရွှေဖျုံသီးနဲ့ကြက်သားနဲ့ပေါ့နော်တမအောင်ကြာလေးရွှေဖျုံသီးလေးလည်းနည်းနည်းလေးဟိုစီလေးနဲ့နည်းနည်းထိသွားအောင်ပေါ့နော်နည်းနည်းကြာလေးမှွေပေးရပါမယ်ရှင်ရွှေဖျုံသီးလေးလည်းနည်းနည်းနွမ်းပြီးကြက်သားလည်းကြာလေးလုံးပြီးပြီဆိုရင်တော့ကျွန်မရေထည့်ပါမယ်ရှင်ရေလေးတော့နည်းနည်းများလေးပေါ့နော်ထည့်ပါရှင်ဘာလို့ဆိုတော့ကျွန်မဟင်းတွေကိုများသောအားဖြင့်ကျွန်မစီချံရေချံပဲချက်ပါတယ်ရှင်အဲရေလေးနဲ့နေစားတော့ကြိုက်တာပေါ့နော်အဲ့ဒီတည်းနည်းနည်းလေးများထည့်ပါတယ်ရှင်ဘာလို့ရွှေဖျုံသီးလေးတွေလည်းနိုးပြီးစီးသွားအောင်ပေါ့နော်ပြီးရင်တော့ပြန်အုပ်ပြီးတော့တဲပါမယ်ရှင်ဒီလိုနဲ့ပဲပေါ့နော်အဖုံးလေးဖွင့်လိုက်လှန်ပေးလိုက်နဲ့ကိုကြိုက်တဲ့အနေထားလေးရောက်ပြီဆိုရင်တော့ချလို့ရပါတယ်နော်ဟုတ်ကဲ့အရသာလေးကျွန်မမြည်ကြည့်ပါရှင်အရသာနည်းနည်းလိုတဲ့အတွက်ကျွန်မစားလေးထပ်ထည့်လိုက်ပါတယ်ရှင်အရသာနည်းနည်းလေးလေးအောင်ပေါ့နော်စားလေးထည့်လိုက်ပါရှင်ပြီးရင်ဟိုဘက်ဒီဘက်ကလေးမှုေးပေးပါမယ်ရှင်ဒီနေထားလောက်ဆိုရင်တော့
စီကြံရီကြံလေးဖြစ်ပြီပေါ့နော်အခုဆိုရင်တော့အရသာကောင်းမွန်နဲ့ကြက်သားရွှေပြုံသီးဟင်းလေးတစ်ခွက်ရပါပြီရှင်ကျမရဲ့ဗီဒီယိုလေးတွေကိုကြိုက်နှစ်သက်တယ်ဆိုရင်တော့ like and subscribe လေးလုပ်ပြီးတော့အားပေးခဲ့ကြပါအောင်နော်